ဒါတော့နော်တို့စရိုက်ကလေးကနေသိတယ်မြန်မာနိုင်ငံမှာနော်တို့ဟိုဒါမျိုးဓာတ်ပုံတွေဆိုတာသိမကြိုက်တတ်ကြဘူးဆိုတာမှန်းလဲသိတယ်ဒါပေမဲ့တိတိရက်နဲ့ကိုရိုက်တယ်ဘာဖြစ်လို့လဲဆိုတော့ကိုကကြိုက်လို့လူကတော့ရုပ်တော့ပျောက်နေတာပေါ့နော်ဒါပေမဲ့ fashion လို့ကြည့်မယ်ဆိုရင်တော့ fashion အမြင်ပါပဲ model အနေနဲ့စသိတဲ့လူတွေကျတော့အဲ့လို fashion editorial နည်းနည်းခါဟော့ဟော့ပုံလေးနဲ့သိကြတာများတယ်ပေါ့နော်ဟောမင်္ဂလာပါရှင့်ဒီနေ့ကကျတော့အလုံးသိရဲ့အတိုင်းပဲလေနော်ရကျဘာမှလုပ်လို့မရအောင်ပေါ့နော်ဆိုတော့နှစ်တိုင်းတော့လေးလူနေကြဒီကက်တလစ်ဟိုကက်တလစ်နော်ရကက်တလစ်ဒီလာရှင်တွေရဲ့အကြောင်းပါပေါ့နော်အဖိုးအဖွားဟိုတရားကျော်အတွက်အဲ့လိုခေါဆွဲချောက်တို့ရိုင်ယယ်တီချိုရီတို့ကြက်ဦးတို့ပေါင်မုံကိတ်မုံအဲ့လိုမျိုးလေးပေါ့နော်ဟိုကိုတက်နိုင်တာလေးတွေကိုတပိုင်းတနိုင်လေးသွားလူဖြစ်တဲ့နှစ်တိုင်းလည်းအဲ့အကြောင်းမှာကသွားလူဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုနော်အတွက်ကကျတော့လေဒီဟိုအဖိုးအဖွားတွေကိုလူရတဲ့ပီတိကအရန်ကြိုက်တယ်ဟိုအရင်နှစ်တုန်းကကျတော့မိဘမဲ့ကလေးကြီးဟာတွေသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့အခုဒီနှစ်ကျတော့နနစ်ဆက်တိုက်ရှိပြီပေါ့နော်အဲ့လိုအလူလေးသေးသေးလေးပေါ့နော်ဒါလေးပဲလုပ်ဖြစ်တယ်ဘောဆိုတော့ပွဲတွေဘာတွေတငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေနေလဲလူစုလူဝေးမလုပ်ရတော့ဟုတ်မကြသေးဘူးဟိုတလောလေးကမှပေါ့နော်ဒီဟိုပါပေါ့ဟို luxury ပေါ့နော်ဟို brown culture hair wig ပေါ့နော်သူကကျတော့နော်တို့ဒီပုံမှန်အားဖြင့်ဆိုတခြားအပြင်ကမိန်ကလေးလည်းတော်တော်များများသုံးပါတယ်အခုနောက်ပိုင်းဆိုတော့အရင်တော့ကိုရီဒီ hair extension တွေဆက်တာတို့ပါလို့ဆိုရင်ဒါတော်တော်လေးကိုဟိုနေရခက်တယ်ပေါ့နော်ခေါင်းကိုဆိုတော့အခုကဒီလိုမျိုး ready to wear hair wigs လေးတွေပေါ်လာတဲ့အချိန်ကျတော့သူကစပင်စင်တာအစစ်တွေနဲ့ကိုယ်ခေါင်းမှာဆွတ်လိုက်ရုံပဲဆိုတော့အဲ့ဒီ brown studio ရဲ့ဒီ brown studio ပေါ့နော်ဒီ hair wigcommercial လေးပေါ့သူရဆိုင်အတွက်ဒီ hair wig စပင်ကြော်ညာလေးအတွက်ရိုက်ကူးဖြစ်တာအဲ့ဟာကိုမှဟိုဓာတ်ပုံဆရာကန်စုဟိုကလည်းသိရတဲ့အများရန်သူ့ idea လေးတွေဆန်းတစ်တယ် makeup artist ပေါ့နော်အနော်တို့ ਨੇ တိုင်ပင်ပြီးတော့နော်ကအရင်တုန်းကကျတော့နော်ဟိုအများစုကကျတော့ model အနေနဲ့စသိတဲ့လူတွေကျတော့အဲ့လို fashion editorial နည်းနည်းခါဟော့ဟော့ပုံလေး ਨੇ သိကြတာများတယ်ပေါ့နော်ဒါပေမဲ့အဲ့လိုပုံလေးတွေနော်လေးသိမရိုက်ဖြစ်တာတနစ်ကျော်နီးပါးလောက်ရှိပြီပေါ့နော်သိကိုကိုရိုင်းလဲငြိမ်ချင်တဲ့စိတ်လဲပါတယ်ပြီးတော့ဟိုသိပြီးမရိုက်ဖြစ်တာပေါ့နော်အဲ့လိုမျိုးဆိုတော့အခုမှပြန်ပြီးရိုက်ဖြစ်တာဆိုတော့ဟိုကြိုက်ပေးကြတယ်ချစ်တဲ့မျက်လုံးနဲ့ကြည့်ပေးကြတယ်share ပေးကြတယ်ကျေးဇူးတွေအများကြီးတင်တယ်တချို့တွေကကျတော့မသိတဲ့လူတွေကကျတော့လဲဒီ fashion editorial တွေသိပြီးနားမလည်တဲ့ဒါကတော့နော်တို့စရိုက်ကလေးကနေသိတယ်မြန်မာနိုင်ငံမှာနော်တို့ဟိုဒါမျိုးဓာတ်ပုံတွေဆိုတာသိမကြိုက်တတ်ကြဘူးဆိုတာမှလည်းသိတယ်ဒါပေမဲ့တိတိရက်နဲ့ကိုရိုက်တယ်ဘာဖြစ်လို့လဲဆိုတော့ကိုကကြိုက်လို့နော်တို့ကျတော့လေဟိုပုံမှန် normally ဆိုရင်ဟိုကိုရီးယား model ကိုနော် model ဘဝကနေလာတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီfashion editorial model post လိုမျိုးရိုက်တဲ့ဟာနဲ့ကိုနဲ့ကကင်းကွာလို့မရဘူးဟိုကင်းကွာသွားပြီဆိုတဲ့အချိန်ကျရင်လေကိုလုတ်ချင်တဲ့အလုပ်တစ်ခုကိုလုပ်နေရပေမဲ့မပျော်ရွှင်တော့ဘူးဆိုတဲ့အချိန်ကျရင်ကိုလုတ်နေတဲ့အလုပ်ကတန်ဖိုးမရှိတော့ဘူးပျော်ရွှင်မှုမရှိတော့ဘူးဆိုတန်ဖိုးမရှိတော့ဘယ်အလုပ်မှမဆိုပေါ့နော်ကိုလုတ်နေတဲ့အလုပ်မှပျော်ရွှင်ရမယ်ပျော်ရွှင်မှပျော်ရွှင်တာရဲ့နောက်ဆက်တွဲမှာအောင်မြင်တယ်ဆိုတာဖြစ်လာတာ哦ဆိုတော့ဟိုကိုကိုရိုင်းလည်းဒီလိုမျိုးဖိုတိုရှုလေးတွေရိုက်ရတာပျော်ရွှင်တယ်ကြိုက်လဲကြိုက်တယ်ရိုက်ရတာကြာပြီဖြစ်တဲ့အတွက်ကြောင့်မို့လို့ဟို commercial လည်းဖြစ်တယ်ပေါ့နော်ကြော်ညာတစ်ခုလည်းဖြစ်တယ်တခြားဒီမြန်မာနိုင်ငံမှာရိုက်နေကြပုံစံမျိုးမဟုတ်ဘဲနဲ့အဲ့လိုနည်းနည်းတမူလေးကွဲပြားနေအောင်ရိုက်ချင်တယ်ဆိုလို့ရိုက်ပြီးဖြစ်လိုက်တာဟုတ်တင်ထားတယ်လေညာလည်းသိမရှိတော့ဘူးအခုနောက်ထပ်ရိုက်မဲ့ဟာလေးတွေကကျတော့ဟိုအလောက်ထိတော့မစိုးတော့ဘူးပေါ့နော်ဒါပေမဲ့လည်းအခုဒီ covid ပြီးသွားရင်တော့ plan လေးလုပ်ထားတယ်တခြားအဲ့လိုပေါ့နော်လေးဒီနှစ်လောက်အတွင်းမှာအရင်ညိန်သွားတယ်ပေါ့နော်ဆိုတော့နည်းနည်းလွတ်လွတ်လပ်လပ်လေးတွေလာမယ်အရင်တော့ကပုံစံနဲ့မတူတဲ့ပုံစံမျိုးလေးနေနော်လေးနည်းနည်းလေးကွဲထွက်ချင်တယ်ဆိုတော့တချို့တွေကကျတော့လည်းချစ်တဲ့သူတွေကကျတော့လည်းဘာပဲရိုက်ရိုက်ဘလို့နေနေချစ်တာလीเนาะကို့တချို့မမြင်ဘူးတဲ့လူတွေမသိတဲ့လူတွေကကျတော့ပြီးတော့အဲ့ပုံမှာကျတော့လေရုပ်ကလည်းပြောင်းနေတယ်ပြောင်းနေရဆိုတာအဲ့လိုနည်းနည်း editorial ဆန်ဆန်လောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့လူကတော့ရုပ်တော့ပြောင်းနေတာပေါ့เนาะဒါပေမဲ့ fashion လို့ကြည့်မယ်ဆိုရင်တော့ fashion အမြင်ပါပဲဆိုတော့တချို့တွေကကျတော့လေမကြိုက်ဘူးမြန်မာနိုင်ငံအနေနဲ့ဒီလိုမျိုး photo တွေကိုသူတို့ကသိမကြိုက်ဘူး
ဆိုတော့ဟိုလလလေးလေးရိုက်ပေးမယ်ပေါ့เนาะလလလေးလေးလာမယ်ဒါပေမဲ့ဒီ editorial လေးကိုလည်းဟို commercial တစ်ခုအနေနဲ့ပဲဒါပုံ shooting တစ်ခုအနေနဲ့ပဲအာဖိုတိုတစ်ပုံပေါ့เนาะရတာတစ်ခုပေးတဲ့ဖိုတိုတစ်ခုအနေနဲ့ပဲကြည့်ပေးစီချင်တယ်ဟာ